ငါနာမည်တောင်းမကျိုးတဲ့ကြောက်တိုးကွာမင်းနဲ့မှခေါ်ရိုးကျိုးရမယ်ဆိုလို့ရှိရင်ငါရာဇဝင်စောက်ထိုးဖြစ်သွားမှာပေါ့တွေ့မယ်မင်းကအိမ်ကတွေ့မှာကြောက်တို့မင်းတော်မိုက်ပါလားကွာဟမ်မင်းရဲ့ရာဇဝင်စောက်ထိုးဖြစ်ခင်မင်း6ရိုးကျိုးကဘယ်လိုလုပ်မလဲမင်းတော်သားမင်းထိမ့်ပေါ့ကွာဒီမှာဒေါသဆိုတာလေအမားတွေရဲ့အခြေခံရရေးတောက်မြေကွာနားလဲလားတစ်နဲ့ငါလို့ပေါ့ဗျာခမရဘက်ကကြည့်တော့တစ်ကျုပ်ဘက်ကကြည့်တော့ငါအမှားမှန်ဆိုတာကခံုံချက်ပေါ်မှာပဲမူတည်ပါတယ်အေးပါဘာဖြစ်အခုတော့ဒုက္ခသစ္စာဆိုတာရုပ်ကဖြစ်တာဆိုတာမင်းလက်တွေသိသွားရင်မဟုတ်လားဒါကျုပ်ဒေါသနဲ့ကျုပ်ပါအမှန်နဲ့အမှားဆိုတာလှန်နဲ့ဓာတ်လို့ပဲကျွမ်းကျင်သူစားစတမ်းပါဗျာဒီကိစ္စတွေဒီနားမှာပြီးသားမှာမဟုတ်ဘူးကျုပ်ချက်တော့ကိုသွေးထွက်အောင်လုပ်တဲ့ဟဲ့ဒီကြောက်တုံးကျုပ်အိမ်ထီယူသွားပြီးတော့လေ6ပေါင်တူနဲ့စီစီညံ့ညံ့ကြေအောင်ကိုထူအောင်ပါကြောက်တို့မင်းရဲ့အမြင်နဲ့ကတော့လေလေးစွမ်းငတ်လို့ပဲစောက်ထိုးကြီးဖြစ်နေပြီမင်းရဲ့ရှေ့ရိုးတော့ငါရင်လေးတယ်ကွာပူစရာမရှိကြမ်းဖန်ပူနေပြန်ပြီဗျာကြောက်တို့အသေးမှာစောက်ကျိုးနေစရာတကွက်မှမရှိဘူးကျုံမရဲကျုပ်ပါကျုပ်ခံလိုက်မယ်ဗျာဟာကြောက်တို့မင်းတော်ထောင်မချိုးတာပဲနော်မင်းလူကြီးကိုဒီလိုပြောရလားကွာဟမ်ဒီစကားတွေအားလုံးကခမရဘက်ကမြစ်ဖြားခံလာတာလေရေစီးတိုင်ကမ်းပြိုတယ်တဲ့ခမရအစိုးရတဲ့မြင်နဲ့ကြားရမှတ်လိုက်လို့ရှိရင်ဒီကိစ္စဖြစ်လာမှာမဟုတ်ဘူးအေးပါကွာအေးပါငါမားပါနောက်ဆိုရင်လေမင်းနဲ့ပတ်သက်လာရင်ရင်ကုန်နှုတ်ပိနေပါပဲနော်ဟာလောကကြီးမှာနေတတ်ရင်ကျင်းတဲ့ဆရာကြီးပါဗျာကဲသွားပြီတားရဲ့ဦးမနေနဲ့ဒေါသလည်းပြင်းလိုက်လားတားရဲ့ကိုခံမဲ့ကိစ္စကိုနားမဲ့ကိစ္စဒီဘာစဉ်းစားမှာမင်းနာစမ်းပါစေအမေတောင်မကျိုးရဲ့နေရာမှာကြောက်တိုးအစားနောက်တိုးမပေါ်ရင်မကျုပ်ကျင်တတ်ပါပြီအခုကလည်းချိန်နာတာပါဂုံနာတာမဟုတ်ပါဘူးအဲ့ဒီချိန်တော့ဝင်ပြောရဲ့လူကြီးကိုလေကြောက်တခုမှပြန်ပြောခဲ့သည်ဟာအဲ့ဒါမှအမေသားပြန်သာပြောတာကြီးငယ်ရွယ်လက်ပြန်သာပြောချက်ခေါင်းစိတ်မခံနဲ့နော်ဟိုသားကလေအဲ့လိုပြောလိုက်တော့သူ့ဘက်ကလေဘာခံပက်ဟာဒေါ်မိုးသာကြောက်တို့ခံပက်လန်ထွက်သွားမှာပေါ့ဒါတော့ရံပက်မဟုတ်လို့ရံပက်တာဆိုကန်ချက်တည်းရှမ်းထွက်သွားမှာဟာသားရဲ့တော်လိုက်တဲ့သားတက်လိုက်တဲ့သားသားဆိုမှသားကြားဆိုမှကြားအမေကြားကျင်တဲ့စကားအဲ့ဒါပဲသားရဲ့ဟဲ့မမို့မပြုံးဘာကိစ္စလဲမနေ့ပြန်ကြလို့ရှိရင်ဥပုံနဲ့တီလာယူမလားလို့လာမေးတာတီလာယူတယ်ဆိုတာတီလာမရှိတဲ့လူတွေမှာတီလာယူတာဗျာဒီမှာတီလာတွေပေါ်လို့ပိုရှမ်းတောင်နေသေးတယ်ဟဲ့ကြောက်တို့နေပြောပုံကလေငါပဲတီလာမရှိတဲ့သူတို့ဖြစ်နေပြီဟဲ့ဒါတော့ဗျာလောကကြီးမှာကိုအကြောင်းကိုအသိဆုံးပါဗျာတီလာဆိုတာယူပြီးလို့ရှင်တစ်သက်လုံးသိမ်းထားရတာအခုယူအခုပြက်အခုထက်အခုယူအကျွေးစနစ်လို့သာဆိုလို့ရှိရင်လေအကုသိုလ်တရားရပွားတဲ့ပွားလာမှာပေါ့တော့ပြောဒီတစ်ခါတီလာယူပြီးလေခင်ဗျတစ်သက်လုံးသိမ်းထားနိုင်အောင်ကြိုးစားနော်တော်ကြဗျာဆရာတော်ဖေကတပတ်တစ်ခါတီလာပေးနေရအားနာဖို့ကောင်းပါလေဟဲမိမို့ညီသားပြောပုံကလည်းကြည့်ပါအောင်ငါပဲအကုသိုလ်မကြီးလို့ဒါကြောင့်မလို့ညီသားကိုလေတရွာလုံးကထောင်မကျိုးတဲ့ကြောက်တိုးလို့ပြောနေကြတာမိသားညီနဲ့ပါဆုံးမပါအောင်ကျုပ်လည်းဆုံးမမလို့ပါပဲတော့ဒါပေမဲ့လေကျုပ်သားလေးပြောတဲ့စကားထဲမှာလေအခုချိန်ကြီးတလုံးမှအမားမပါသေးဘူးအမရဲ့မအိမ်နဲ့သားနဲ့တစိမ့်ထဲတဝမ်းနဲ့တဒန်းနဲ့တခန်းနဲ့ပါပဲပြောမိတာကငါအမားပါအမားကိုအမှားမှန်းသိပြီးတော့ပြင်လိုက်ရင်အဲ့ဒါကောင်းတာပဲဗျတာဓုဗျာတာဓုမလဲလာမိတာကငါမှားတာပါငါမှားတာပါဘာမှမလားဟုတ်ပါပြီကောင်းပါပြီ